Hello everyone, welcome to Yelena's Academy's online English program. I'm teacher Nui. Today we are going to learn about verbs followed by infinitives. အားလုံးပဲမင်္ဂလာပါဒီနေ့ရဲ့ grammar သင်ခန်းစာထဲမှာဆိုရင်တချို့က verbs followed by infinitives ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လေ့လာသွားရမှာဖြစ်တယ် Infinitive ဆိုတာ to plus verb 1တွေကိုပြောတာပါတချို့တို့ဒီမှာဆိုရင်အင်္ဂလိပ်စာမှာတချို့ verbs ပေါ့နော်တချို့ verb တွေရဲ့နောက်မှာတချို့ ing လိုက်တာရှိသလိုတချို့ verb တွေကကြတော့သူတို့ရဲ့နောက်မှာ to plus verb 1လိုက်တာရှိတယ်ဒါဆိုရင်ဒီနေ့ဒီ unit ထဲမှာဘယ် verb တွေကတော့သူတို့ရဲ့နောက်မှာ to plus verb 1လိုက်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့လေ့လာကြည့်ရအောင် Unit 3 The title is Asian Places ဆိုတော့တချို့တို့ရှေးဟောင်းနေရာတွေပေါ့နော်ဟုတ်ပြီအောက်မှာသူက Hadrian's Wall ဆိုတဲ့အကြောင်းစာပိုက်လေးပေးထားတယ်ဒီထဲမှာ Hadrian's Wall ဘယ်လိုဖြစ်ပေါ်လာလဲပြီးတော့သူနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုခြေတို့လိုက်ပြီးတော့ဖတ်ကြည့်ရအောင် Hadrian's Wall The Romans arrived in Britain over 2000 years ago when they arrived they wanted to travel around the country but the roads in Britain were not very good so they decided to build new roads the people in Scotland didn't like the Romans they didn't want them to control Scotland so they had many battles. About 150 years later, the Roman Emperor Hadrian came to Britain. He planned to build a high wall between Roman Britain and Scotland. Why? Because he needed to keep the army in Scotland out. He decided to call it Hadrian's Wall. Interesting facts. Hadrian's Wall were 117 kilometers long and 3 to 6 meters wide. At its highest point, the wall was 3.5 meters high. There were many forts, towers, and gates along the wall. These helped to stop people leaving. Today, thousands of visitors go to Hadrian's Wall every year and try to imagine how the Romans lived. ဟုတ်ပြီအရင်ဆုံး share exercise တွေမလုပ်ခင်စာပိုက်ထဲမှာရှိနေတဲ့တချို့စလုံးတွေကိုလေ့လာကြည့်အောင်ဒီမှာဆိုရင် share Roman ဆိုတဲ့စလုံးတွေပါတယ်နောက် Britain and then decided ခြေတို့သိပြီးသား decide ဆိုတာဆုံးဖြတ်သည်ဆိုတဲ့ verb people in Scotland နောက်တစ်ခု control ဆိုတာခြေတို့ထိန်းချုပ်တာเนาะထိန်းချုပ်သည်လို့အဓိပ္ပာယ်ရတယ်ဒီမှာခြေတို့အတွက်စလုံးအသစ်ဖြစ်ကောင်းဖြစ်နိုင်တာက battles battles ဆိုတာကခြေတို့စစ်ပွဲတိုက်ပွဲတွေကိုပြောတာပါ Roman Emperor Roman ရဲ့ဧကရာဇ်ရှင်ဘုရင် The next one Army army ဆိုတာကစစ်တပ်ဟုတ်ပြီနောက်ထပ် new word အနေနဲ့ခြေတို့ forts forts ဆိုတာကခြေတို့အရင်ခေတ်တုန်းကစစ်ပွဲတိုက်ပွဲတွေဖြစ်တဲ့အတွက်ကြောင့်ရန်သူတွေကိုယ်နယ်မြေတွေကိုရောက်မလာနိုင်အောင်တည်ဆောက်ထားတဲ့ခံတပ်တွေเนาะခံတပ်တွေကိုပြောတာ towers မျှော်စင်တွေ and then gates the next one imagine ဆိုတာစိတ်ကူးပုံဖော်ကြည့်တယ်เนาะဟုတ်ပြီအဲ့ဆိုရင်အောက်မှာရှိတဲ့ exercise လေးကိုကြည့်မယ် read again Circle 8 verbs with 2 in front of them. Underline the verbs that come before them. ဟုတ်ပြီခြေတို့အခုအပေါ်မှာဖတ်ခဲ့တဲ့ Hadrian's Wall ဆိုတဲ့စာပိုက်ထဲမှာခြေတို့က circle နဲ့ underline လုပ်ပေးရမယ်။ဘာတွေကို circle လုပ်မလဲဆိုရင် 8 verbs with 2 in front of them. ဒီမှာက 8 verbs with 2 in front of them ဆိုတော့ဒီနည်းအားဖြင့်ခြေတို့ 2 ရဲ့နောက်က verb တွေ 2 နောက်မှာရှိနေတဲ့ verb ရှစ်လုံးကို circle လုပ်ပြီးတော့Underline the verbs that come before them ဒီနည်းအားဖြင့်တော့ to ရဲ့အရှေ့မှာရှိနေတဲ့ verb တွေကို underline လုပ်ပေးရမှာဟုတ်ပြီနော် to ရဲ့အနောက်က verb တွေကိုခြေတို့က circle လုပ်မယ်ပြီးတော့မှ to ရဲ့အရှေ့မှာရှိနေတဲ့ verb တွေကို underline ပြန်လုပ်ပေးမယ်ဒါဆိုအရင်ဆုံးဒီချိန်နဲ့အတူ to ရဲ့နောက်မှာရှိနေတဲ့ verb တွေကိုလိုက်ရှာပြီးတော့ circle လုပ်ကြည့်မယ်နော် Okay here they wanted to travel ခြေတို့ to ရဲ့နောက်မှာ travel ဆိုတဲ့ verb infinitive ရှိနေရဆိုရင် we have to circle travel the next one they decided to build new roads decided to build to ရဲ့နောက်မှာ build ဆိုတဲ့ verb ကို circle and didn't want them to control circle he planned to build here also we have to circle build because he needed to keep the army in Scotland out needed to keep he decided to call ဒါ
ဒါဆိုချေတို့အခုစုပေါင်းရှာလာတာ verb တွေ6လုံးတွေ့ပြီဆိုတော့နောက်ထပ်2လုံးပဲကျန်တယ်နှလုံးထပ်ရှာကြည့်ရအောင် These help to stop ဆိုတဲ့ verb လေးကိုလည်း circle the last one and trying to imagine circle imagine because it is the verb after to ချေတို့ to ရဲ့နောက်မှာရှိနေတဲ့ imagine ဆိုတဲ့ verb ကိုလည်း circle ဟုတ်ပြီချေတို့ circle လုပ်ပြီးသွားတဲ့အခါမှာ underline လုပ်ပေးရမယ်ချေခုနရှင်းပြခဲ့လို့ဘာကို underline လုပ်မလဲဆိုရင်ဒီတစ်ခေါက်ကျတော့ to ရဲ့အရှိမှာရှိနေတဲ့ verb ကို underline လုပ်ပေးမယ်အဲဆိုချေကနောက်ထပ် color တစ်ခုကိုသုံးမယ် okay အခုနချေတို့ to ရဲ့နောက်က verb တွေရှာခဲ့ပြီးသားဆိုတော့ဒီတစ်ခေါက်ကလွယ်သွားပြီသူရှိမှာရှိနေတဲ့ verb တွေကို underline လုပ်မယ် wanted သူကဒီမှာ past tense နဲ့ပေးထားတယ် wanted decided to build or underline decided the next one didn't want them to control ဒီမှာသူက negative စာကြောင်းနဲ့လာတယ် but main verb here is want so you have to underline want the next one plan to build plan ဆိုတာကကြိုတင်စီစဉ်တည်လို့အဓိပ္ပာယ်ရတယ်နော် he needed လိုအပ်ခဲ့သည် past tense needed so underline needed the next one decided to call so underline decided the next one help to stop underline help the last one try to imagine underline try okay so now we have finished exercise B let's move to exercise C ကျွန်တော် exercise C B ပြီးသွားတဲ့အခါမှာ exercise C ကိုဆက်ကြည့်မယ် underline one wrong fact in each sentence write the correct words ဟုတ်ပါပြီဒါဆိုရင်ချေတို့ဒီခါကျတော့ underline one wrong fact in each sentence စာကြောင်းတွေထဲမှာရှိနေတဲ့အချက်လက်သူကပေးထားတဲ့အချက်လက်တစ်ခုကတော့မှားနေအဲ့ဒီမှားနေတဲ့အချက်လက်ကို underline လုပ်ပေးပြီးတော့ဒီမြင်းကြောင်းတွေပေါ်မှာ correct fact ကိုပြန်ပြီးတော့ရေးပေးရမယ်ဒါဆို number 1 When the Romans arrived over 4,000 years ago, they wanted to travel around Britain. ဆိုရင်ဒီထဲမှာမှားနေတာကချေတို့4,000ဆိုတာကမှားနေတယ်။ဘာကြောင့်လဲဆိုချေတို့စာရိုက်ထဲမှာပြန်ကြည့်ရင်တွေ့နိုင်တယ်။သူကပြောထားတယ်။ဘယ်လိုပြောထားသလဲဆိုရင် The Romans arrived in Britain over 2,000 years ago. သူက2,000မဟုတ်ဘဲနဲ့4,000ဖြစ်နေတဲ့အတွက်ကြောင့်ချေတို့က4,000ကို underline လုပ်ပြီးမြင်းပေါ်မှာအဖြေ correct words ဖြစ်တဲ့2,000ကိုပြန်ရေးပေးမယ်နော်။ဟုတ်ပြီ Number 2 the Romans decided to build new houses in Britain ဟုတ်ပြီ Britain မှာ new houses သူကဒီမှာ houses လို့ပြောထားတဲ့အတွက်မှားနေတာကချေတို့ houses ကမှားနေတော့ underline houses ဒါဆိုသူ့ရဲ့အဖြေမှန်ကဘာဖြစ်မလဲဆိုရင် new roads ချေတို့အပေါ်ကစာပိုက်ထဲမှာပြန်ကြည့်ရင်တွေ့နိုင်တယ်သူပြောထားတယ် they decided to build new roads ဆိုပြီးပြောထားတဲ့အတွက်ချေတို့က correct word ဖြစ်တဲ့ ROADS roads ကိုတော့မြင်းချောင်းပေါ်မှာရေးပေးရမယ်နော်ဒါဆိုစာကြောင်းမှန်က the Romans decided to build new roads in Britain ဆိုပြီးဖြစ်သွားမယ် Number 3 people in England didn't want the Romans to control their country ဒီစာကြောင်းမှာမှားနေတာက England နော်သူက people in England မဟုတ်ဘဲနဲ့ people in Scotland okay ဒါဆို charity ပေါ်မှာ SCOTLAND ဆိုရယ် Scotland ဆိုရယ် slow မှာအမှန်ကိုပြန်ရေးပေးရမယ် sentence အမှန်က people in Scotland didn't want the Romans to control their country ဆိုပြီးဖြစ်သွားမယ် Number 4 Hadrian built a wall because he needed to keep the people in Scotland out ဒါဆိုရင်ဒီထဲမှာမှားနေတာက people ဆိုရယ် slow လေးနော်သူကချေတို့ဒီမှာအပေါ်ကစာပိုက်ထဲမှာပြန်တွေ့နိုင်တယ်သူပြောထားတာက to keep the people မဟုတ်ဘူး to keep the army in Scotland out ဆိုရင်အဖြစ်မှန်ဖြစ်တဲ့ army ကိုဒီပေါ်မှာပြန်ရေးပေးရမယ် Number 5 people visit Hadrian's wall and try to imagine how the Scottish live okay ဒီထဲမှာမှားနေတာက Scottish underline Scottish and the correct word is Romans how Romans live နော် Romans ဒီဘယ်လိုနေခဲ့လဲဆိုတာကိုစိတ်ကူးပုံပေါ်ကြည့်တယ်ဟုတ်ပါပြီဒါဆိုချေတို့နောက်တစ်မျက်နှာကိုသွားမယ် let's move to the next page ဟုတ်ပြီဒီမှာသူကချေတို့ဒီ verb followed by infinitives နဲ့ပတ်သက်ပြီးချေတို့မှတ်သားပွဲရသိပွဲရတယ်ကိုသူ notes တွေနဲ့ပေးထားတယ်လိုက်ကြည့်အောင် These common verbs are often followed by infinitives want decide need agree choose forget promise try hope expect plan would like and
manage ဟုတ်ပြီဒါဆိုချေဒီထဲမှာသူပြောထားတဲ့ verb တွေအကုန်လုံးကို underline လိုက်လုပ်လိုက်မယ်နော်အဲ့တော့သူကပြောတယ်အခုပေးထားတဲ့ဒီ verb တွေရဲ့နောက်မှာ 2 plus 1 လိုက်ပါတယ်တဲ့အဲ့တော့ချေကဒီစလုံးလေးကိုမြင်ရင်သူတို့ရဲ့နောက်မှာ 2 plus 1 လိုက်တယ်ဆိုတာကိုသိရမယ်နော် infinitive verb 2 plus 1 လိုက်တဲ့စလုံးတွေက want decide need agree choose forget promise try hope expect plan would like and manage ဟုတ်ပြီဒါဆို chair 1ဆိုတာ chair အားလုံးသိတယ်အလိုရှိသည်လို့အဓိပ္ပာယ်ရတဲ့ verb decide ဆုံးဖြတ်သည် need လိုအပ်သည် agree သဘောတူညီသည် choose ရွေးချယ်သည် forget မေ့သည် promise ကတိပေးသည် try ကြိုးစားသည် hope expect ကတော့အဓိပ္ပာယ်တူတယ်မျှော်လင့်သည်လို့အဓိပ္ပာယ်ရတယ် plan ကြိုတင်စီစဉ်သည် would like အလိုရှိသည်ပေါ့နော် and manage စီမံသည်ဟုတ်ပြီကျတော့ဒီ verb တွေကိုတွေ့ရင်သူ့ရဲ့နောက်မှာ 2 plus verb 1 verb infinitive တွေလိုက်ပါတယ် and infinitive is a verb with the word to in front of it okay သူက section ထားတယ် infinitive ကပါလဲဆိုတော့ infinitive ဆိုတာကတော့တဲ့သူ့ရဲ့အရှိမ to ဆိုတဲ့စလုံးလေးပါတယ် verb ကိုပြောတာပေါ့နော်ခြေတို့ခုနပြောခဲ့တဲ့ 2 plus 1 က verb infinitive okay ဒါဆိုခြေတို့ပထမဆုံး affirmative example ကိုကြည့်မယ် they decided to build new roads ဒီမှာသူပြောထားတယ်ဒီမှာ decided က verb to build က ခြေ infinitive နော်ဒါဆိုခြေတို့ခုနအပေါ်မှာလည်းပါခဲ့ပြီးသား decide ဆိုတဲ့စလုံးသူ့ရဲ့နောက်မှာ 2 plus 1 verb infinitive to build ဆိုတဲ့စလုံးလေးလိုက်တယ် negative sentence ကိုကြည့်မယ် the Scottish didn't want to live with the Romans ဒီမှာက verb က didn't want verb to infinitive က to lived one year နောက်မှာပေါ့နော်ခြေတို့ one year နောက်မှာ to live ဆိုတဲ့ verb infinitive လိုက်မယ်နောက်တစ်ခု questions ကကြတော့ did the Scottish want to live with the Romans yes they did no they didn't ဒါလည်းဒီလိုပဲဒီမှာဆိုရင်ခြေတို့ verb က want infinitive is to live နော်ဒါဆိုခြေတို့ဒီမှာနားလည်ရမှာကအပေါ်မှာပေးထားတဲ့စလုံးလေးတွေကို verb တွေရဲ့နောက်မှာ to plus 1 infinitive လိုက်တယ်ပြီးတော့ infinitive ဆိုတာက to plus 1ကိုပြောတာဟုတ်ပြီနော်အောက်က exercise ကိုကြည့်မယ် exercise B circle the correct words မှန်တဲ့စလုံးကို circle လုပ်ပေးပါတဲ့ The Romans History Project by Jack ဒါ Jack ကနေပြီးတော့လုပ်ထားတဲ့ History Project တူထွားလေးပေါ့ခြေတို့ဒီထဲမှာသူကစလုံးနှလုံးစီပေးထားတယ်မှန်တဲ့တစ်ခုပဲရွေးပြီးတော့ circle လုပ်ပေးရမယ်ခြေတို့သတိပြုရမှာကအခုနအပေါ်မှာပါခဲ့တဲ့ verb တွေခြေတို့လေ့လာခဲ့တဲ့အလိုရှိသည်လိုအပ်သည်သဘောတူညီသည်ပြီးတော့နောက်ပါရှိအောင်လဲစီမံခန့်ခွဲသည်ကြိုတင်စီမံသည်ဒီလို verb တွေရဲ့နောက်မှာ 2 plus 1 လိုက်တယ်ဆိုတော့သိရမယ်နော် infinitive Number 1 The Romans were from Italy but they decided to live in other countries Okay ခြေတို့ဒီမှာ decided ဆိုတဲ့ verb ကိုတွေ့တယ်သူ့ရဲ့နောက်မှာ infinitive ဖြစ်တဲ့အတွက်ကြောင့် the correct word is to live so cycle to live Number 2 They wanted to have the strongest army in the world. ဒါဆိုရင် wanted ဆိုတဲ့ verb ရဲ့နောက်မှာလည်း infinitive လိုက်တာဖြစ်တဲ့အတွက်ကြောင့် they wanted have မဟုတ်ဘဲနဲ့ they wanted to have. Cycle to have. ဟုတ်ပြီဒါဆို Number 3 The Romans like play or to play sports. Yes, of course. The Romans like to play like ရဲ့နောက်မှာလည်းခြေတို့က infinitive ပဲဖြစ်မယ် to play ခြေတို့က verb နှလုံးကဘယ်တော့မှတိုက်ရိုက်သုံးလို့မရဘူးသူ့နောက်မှာ ing လိုက်ရင်လိုက်မလိုက်ရင် to plus verb infinitive လိုက်ပေးရမယ် Number 4 They chose to take or taking a lot of baths too. They chose to take cycle to take နော်ခုနခြေတို့အပေါ်မှာပါခဲ့တဲ့ choose ဆိုတဲ့ verb ပဲ Number 5 They manage build or to build the best roads in the world. Manage ဆိုတဲ့ verb ပါတယ်ခြေတို့ infinitive ကိုရွေးမယ် to build. Number 6 The Roman tried to go to Scotland but the Scottish people didn't want them. You know? ခြေတို့ကဒီတစ်ခေါက်မှာကျတော့သူက Roman try စူးစမ်းကြည့်သည်ဆိုတဲ့ verb ဖြစ်တဲ့အတွက်ကြောင့်သူရဲ့နောက်က infinitive to go ဟုတ်ပါပြီဒါဆိုရင်ခြေတို့ဒီနေ့အတွက် exercise တွေကတော့ဒီလောက်ပါပဲခြေတို့အပေါ်မှာသင်ခဲ့တဲ့ verb followed by infinitive ဘယ်လို verb တွေရဲ့နောက်မှာ infinitive လိုက်တယ်လဲတနည်းအားဖြင့်ခြေတို့ကအဲ့ဒီ verb တွေ infinitive ဆိုတာက 2 plus verb 1ကိုပြောတာ
အခုနချေတို့အပေါ်မှာဒီ verb တွေအများကြီးလေ့လာခဲ့တယ်အဲ့ဒီ verb တွေရဲ့နောက်မှာဆိုရင် verb and ချေတို့ infinitive လိုက်တယ်ဆိုတာကိုသတိပြုရမယ် want decide need agree choose forget promise try hope expect plan would like and manage ဒီလိုစလုံးတွေကိုတွေးပြီးဆိုရင်သူ့ရဲ့နောက်မှာ 2 plus verb 1ပါလာတယ်ဆိုတာကိုအမြဲတမ်းသတိပြုရမှာဖြစ်တယ်ဟုတ်ပါပြီဒါဆိုရင်ချေတို့ဒီနေ့အတွက်သင်ခန်းစာတော့ဒီလောက်ပါပဲနောက်နေ့ကျရင်ဒီ verb followed by infinitives ရဲ့နောက်ထပ် exercise တွေနဲ့ထပ်ပြီးတော့ပြန်လာခဲ့ပါမယ်နော်Okay, everyone. I hope you all understand the lessons very well, and I hope to see you on the next lesson. Thank you. Hello, everyone. Welcome to Yelena's Academy's online English program. I'm Teacher Nui. Today, we will continue doing the exercises from Unit 3, first followed by infinitives. အားလုံးပဲမင်္ဂလာပါချေတို့ဒီနေ့ရဲ့ grammar သင်ခန်းစာမှာတော့ချေတို့အရင်ပြီးခဲ့တဲ့ lesson မှာတော့လုပ်ခဲ့သလိုပဲ verb followed by infinitives နဲ့ပတ်သက်တဲ့ကြံရှိနေတဲ့ exercise တွေကိုဆက်လုပ်သွားမှာဖြစ်ပါတယ် Okay so now let's have a look at exercise C choose the correct words to complete the sentences Okay ချေတို့ဒီတစ်ခါလုပ်ပေးရမှာကသူကပေးထားတဲ့အဖြေတွေကမှန်တဲ့တစ်ခုရွေးပြီးတော့ဖြည့်ပေးရမှာနော် They are altogether 3 possible answers are given and then we have to choose only one correct answer Okay, number 1. Sarah and her friends decided blank about Easter Island. A. Learn. B. Learning. C. To learn. ဟုတ်ပြီကျတော့ဒီမှာဆိုရင် sentence ကိုကြည့်လိုက်တဲ့အခါမှာ sentence ပေါ်မှာပါတွေ့လဲဆိုရင် decided ဆိုတဲ့ verb တွေ့တယ်ကျတော့ပြီးခဲ့တဲ့ lesson မှာလေ့လာခဲ့ပြီးသား decided ဆိုတဲ့ verb ပါရင်သူ့ရဲ့နောက်မှာ infinitive ကိုထည့်ပေးရမယ်ဆိုတော့ infinitive ဖြစ်တဲ့ to learn ကိုကျတော့ရွေးပေးရမယ်နော်That's so the correct answer is to learn. Sarah and her friends decided to learn about Easter Island. Okay, number 2. They wanted to blank about the statues here. Know, to know, knowing. That's so chero C ကကျတော့ knowing ing form ဖြစ်နေတယ်ချေတို့ to နောက်မှာက ing မလိုက်ပါဘူး and then B ကကျတော့ to know တကယ်လို့ချေတို့ B ကိုသာရွေးမယ်ဆိုရင် they wanted to ပေးထားတဲ့စာကြောင်းမှာလည်းဟိုက to ပါနေတယ်ထပ်ပြီး to know ကိုရွေးမယ်ဆိုချေတို့ to နှလုံးဆင့်သွား to နှလုံးထပ်သွားမယ်ပေါ့နော်ဒါကြောင့်သူရဲ့အဖြေမှန်က A They wanted to know about the statues here. Statues mean ချေတို့မြန်မာလိုဆိုရင် statue ဆိုတာကြောက်ရုပ်တွေကိုပြောတာ Number 3. They blank to find some information. ဒီမှာကျတော့သူက infinitive ကိုပေးထားရဆိုတော့ခြေကသူ့ရဲ့ရှေ့မှာလာရမယ့် verb ကိုရှာပေးရမယ်ပေါ့နော် Needing, needed, to need. So ခြေတို့ sentence တစ်ချောင်းထဲမှာ infinitive ကနှစ်ခါမလာဘူး C is not the correct answer. B. Yes, B is the correct answer. They needed to find some information. A ကလည်းခြေတို့ ing form နဲ့ဖြစ်နေရဲ့ခြေတို့ infinitive ရဲ့ရှေ့မှာက ing form လိုက်တဲ့အတွက်အဖြေမှန်က needed. Number 3. They blank to visit the library. So ဒီမှာ infinitive ကိုပေးထားတယ် The correct answer is A. They plan to visit the library. Number 4. They agreed blank there the next day. သူတို့နောက်နေ့မှာအဲ့ဒီနေရာကိုသွားဖို့သဘောတူခဲ့ကြတယ်ဆိုတော့ခြေတို့က infinitive ကိုလိုက်ရှာမယ် to go is C. They agreed to go there the next day. Number 6. They blank to find some good books. They to manage no because ခြေတို့ဒီမှာ sentence ထဲမှာပေးပြီးသားက to find ဆိုတဲ့ infinitive ကိုပေးပြီးသားဆိုရင်ခြေတို့ C ကလည်း ing နေဖြစ်နေရဲ့ခြေတို့ infinitive ရဲ့ရှေ့မှာလည်း ing မလိုက်တဲ့အတွက်အဖြေမှန်က B. They managed to find some good books. Okay. Now let's move to the next exercise. Exercise D. Listen and complete the conversation. Conversation is like listen and complete the conversation. Okay, for this exercise, teacher will read the whole conversation. The exercise ready check a pig or yibia mamu. The check no gani ready a pig or papia domino. That the mirror, quality ma pig like your pig. Teacher and Sarah. Conversation will be on a teacher and Sarah. What project are you doing, Sarah? Well, I like to learn about Easter Island. That's why number 1 မှာဖြေရမှာက to learn. ခြေတို့ဒီမှာ apostrophe d like ဆိုတာက work like ရဲ့ short form. အဲ့ဒီအတွက်ကြောင့် work like ရဲ့နောက်မှာလည်းခြေတို့က infinitive လိုက်တာဖြစ်တဲ့အတွက် I like to learn about Easter Island. Do you have any books about Easter Island? Yes, but I forgot to bring them today. Forgot to bring, B-R-I-N-G, bring. I forgot to bring them today.
That's okay. Would you like to use the computer? Yes, please. Would you like to use the computer? Okay. ချိန်နောက်ဆုံးတစ်ခေါက်အနေနဲ့ conversation ကိုပြန်ဖတ်ပြမယ်. What project are you doing, Sarah? Well, I'd like to learn about Easter Island. Do you have any books about Easter Island? Yes, but I forgot to bring them today. That's okay. Would you like to use the computer? Yes, please. နော်ဒီထဲမှာဆိုလေသူပြောသွားတဲ့နေရာမှာကျတော့ verb တွေနဲ့ verb follow by infinitive သူရဲ့ infinitive ရဲ့ရှေ့မှာလိုက်တဲ့ verb တွေအကြောင်းနဲ့ပြီးတော့နောက်ဘယ် verb တွေရဲ့နောက်မှာ to plus verb 1လိုက်တဲ့ဆိုတာတွေကိုကျတော့ဖြည့်သွားကြရတယ်နော် to learn to bring to use ဆိုတဲ့စလုံးတွေကိုဖြည့်ခဲ့ကြတယ် Now let's look at the next exercise. Exercise F. Complete the text with the infinitive form of the verbs in parentheses. ကျတော့ verbs in parentheses ဆိုတာကျတော့ခွင်းထဲမှာပေးထားတဲ့ verb တွေကိုပြောတာနော် Complete the text with the infinitive form. Infinitive form ဖြစ်တဲ့အတွက် to plus verb 1ကိုသုံးပြီးတော့ဖြည့်ပေးရမယ်တဲ့ခွင်းထဲမှာပေးထားတဲ့စလုံးတွေကိုကျတော့ to plus verb 1ပုံစံပြောင်းပြီးတော့ဖြည့်ပေးရမယ် Easter Island by Sarah ဒါ Sarah ကနေရေးထားတဲ့ Easter Island အကြောင်းပေါ့ Number 1 Jacob Roggevin wanted to B ကျတော့ B ဆိုတာက MSR နော် B က MSR က B ဆိုတာက MSR ကိုကိုးစားပြုတဲ့စလုံးနော်အဲ့တော့ verb to be That's why Jacob Roggevin wanted to be Jacob က explorer တယောက်ဖြစ်ချင်တယ်နော်ဟုတ်ပြီဒါဆိုရင် quality မှာဖြည့်ရမယ့်စလုံးက to BEB to be an explorer Number 2 In 1722, he planned, okay, ကျတို့လိုနေတာ infinitive ဖြစ်တဲ့ကြောင့် he planned travel မဟုတ်ဘူး he planned to travel ဒီအရှိမကျတို့က to ဆိုတဲ့စလုံးလေးတွေလိုက်ထည့်ပေးရမယ်နော် to travel around the world. Number 3, he hoped to discover many new places. ကျဒါဆိုဒီမှာ to လေးကိုရေးထားပေးမယ်He hoped to discover many new places. နောက်ထပ်နေရာအသစ်တွေအများကြီးရှာတွေ့မယ်လို့မျှော်လင့်တယ် One day, he saw an island in the Pacific Ocean and he decided to stop there. Number 5. He expected to find a small island with a few people. Number 6. He didn't expect to see amazing statues all over the island. Okay, no? ဒါဆိုချေတို့ထားလေးလွယ်တယ်အရှိမ2ထည့်ပြီးတော့အနောက်ကကွင်းထဲမှာပေးထားတဲ့စလုံးတွေ verb တွေကိုပြန်ပြီးတော့ရေးလိုက်ရတယ်နော် verbs in parentheses ဆိုတာကွင်းထဲမှာပေးထားတဲ့စလုံးကိုပြောတာချေတို့ခုသုံးရ infinitive form ဖြစ်တဲ့ to plus verb 1 Okay let's move to the next page Okay here we are exercise G Complete the text with the infinitive form of the verbs in parentheses ကွင်းထဲမှာပေးထားတဲ့စလုံးတွေကိုသုံးပြီးတော့ဒီတစ်ခါလဲinfinitive form နဲ့ပဲဖြည့်ပြခုနလိုပဲ to plus verb 1 Okay this time we have to read a paragraph about Easter Island ဒီခါမှာတော့ Chero Sarah ကရေးထားတဲ့ Easter Island အကြောင်းကိုအပြည့်စုံဖတ်ရမှာပေါ့နော် Easter Island History Project by Sarah Easter Island is a strange and mysterious place in the Pacific Ocean. ကျတော့ mysterious ဆိုတာကထူးဆန်းအောင်ပဲကောင်းတော့လို့ပြောနော်ထူးဆန်းတဲ့နေရာ Easter Island ဆိုတာကဒီ Pacific သမုဒ္ဒရာထဲမှာရှိတဲ့ထူးဆန်းတဲ့နေရာတစ်ခုဖြစ်တယ်တဲ့ Thousands of people plan ဆိုတဲ့အတွက်ကြောင့်နောက်မှာ to go there every year because they want to see the amazing statues. အဲ့တော့နှစ်တိုင်းဒီထောင်ပေါင်းများစွာသောလူတွေကအဲ့ဒီကျွန်းကိုသွားတယ်ဘာတွေကိုသွားကြည့်ဖို့ဘာတွေကိုကြည့်ချင်လို့လဲဆိုရင် amazing statues အံ့ဩဖွယ်ကောင်းတဲ့ကြောက်ရွံ့တွေရုပ်ထုတွေကိုသူတို့ကြည့်ချင်တဲ့အတွက်ကြောင့်အဲ့ဒီကျွန်းကိုသွားလေကြတယ် They wanted to see These statues of people stand all over the island They are called moai and some of them are 10 meters tall အဲ့ဒီ statues တချို့ဟာဆိုရင်ဘယ်လောက်ထိတောင်မြင့်လဲဆိုရင်10 meters ထိတောင်မြင့်နေတယ်Historians think that people built and transported the giant stone
carvings between 1400 and 1600 အဲ့တော့ historians ဆိုတော့သမိုင်းပညာရှင်တွေကတော့ထင်တယ်ဘာထင်လဲဆိုရင်လူတွေကဒီ giant stone carving ဒီကြောက်ဆောင်တွေကနေပြီးတော့ဒီလိုပုံတွေသွင်းပြီးတော့အဲ့ဒါတွေကိုဘယ်ထဲမှာလုပ်ခဲ့လဲဆိုရင်နှစ်ပေါင်း1400နဲ့1600အတွင်းမှာအဲ့လိုမျိုးကြောက်ဆောင်တွေကိုပုံသွင်းတာမျိုးလုပ်ပြီးတော့ဒီလိုတနေရာနဲ့တနေရာမှာအဲ့လိုမျိုးဆောက်လုပ်တာတွေပြောင်းပေးပို့တာတွေလုပ်ခဲ့တယ်လို့သူတို့ကယူဆကြတယ်တဲ့ but now did they manage to make them and why did they choose to put them around the island အဲ့ကြောင့်ဒီလိုရုပ်ထုတွေကိုဘာကြောင့်များဒီကျွန်းတစ်ဝိုက်မှာထားဖို့သူတို့ရွေးချယ်ခဲ့တာလေတဲ့ The problem is the weather is damaging the statues ပြဿနာကဒီမှာသူတို့ရဲ့ရာသီဥတုကဒီကြောင့်ရုပ်ထုတွေကိုဖျက်ဆီးနေတဲ့အတွက်ကြောင့်ပဲပေါ့နော် Archaeologists don't want this to happen okay we are now using infinitive ဆိုတဲ့အတွက်ကြောင့် to happen archaeologist ဆိုတာရှေးဟောင်းသုတေသနပညာရှင်တွေရှေးဟောင်းသုတေသနပညာရှင်တွေကတော့ဒါဒီလိုမျိုးအဖြစ်အပျက်မျိုးမဖြစ်ပျက်စေချင်ဘူး so every year they visit the island they work on the statues and try to save them ဒါကြောင့်သူတို့ကနှစ်တိုင်းဒီကျွန်းကိုလာပြီးတော့ဒီရုပ်ထုဒီကြောက်ရုပ်တွေရုပ်ထုတွေကိုကာကွယ်ဖို့အတွက်ကြိုးစားကြတယ်ပေါ့နော် save They hope to preserve preserve ဆိုတဲ့ chero ထိန်းသိမ်းကာကွယ်တယ်လို့ပြောတာပါအဲ့တော့ဒီthem for future generations and promise to do everything they can to succeed in this အဲ့တော့ဒီရှေးဟောင်းသုတေသနပညာရှင်တွေကပဲသူတို့ဒီရုပ်ထုတွေကိုမပြတ်စီအောင် preserve ထိန်းသိမ်းဆောက်ရှောက်ပါမယ်ပြီးတော့ for future generation အနာဂတ်မျိုးဆက်တွေအတွက်ဒီလိုမျိုးဒီအဖိုးတန်တဲ့သူတို့ရဲ့ရုပ်ထုတွေမပြတ်စီအောင်သူတို့ဆောင်ရှောက်ပါမယ်ဆိုပြီးတော့လုပ်ကြတယ် and promise to do everything they can to succeed in this အဲ့လိုမျိုးထိန်းသိမ်းနိုင်မှုအတွက်ဘယ်လိုဘယ်အရာအောင်မဆိုလုပ်ကြိုးစားလုပ်ကြည့်ပါမယ်ဆိုပြီးတော့လေခရီးပေးခဲ့တယ်တဲ့ okay now let's look at the last exercise Complete the sentences so they are true for you. Use the infinitive form. ဒီခါချေတို့ကဒါကိုယ့်ဘာကို sentence လေးရေးကြည့်မယ်နော် Complete the sentences so they are true for you. ကိုယ့်အတွက်မှန်တဲ့ sentence တွေကိုရေးကြည့်မယ် Use the infinitive form. The rule is to use infinitive form. ရေးတဲ့အခါမှာချေတို့တတိကျော်ထားရမယ်ဘာကိုသုံးရမလဲဆိုရင် infinitive form 2 plus 1ပုံစံကိုသုံးရမယ်နော်ဟုတ်ပြီ Now let's look at the example. I want to buy a new computer game next week. I want to buy သူဒီမှာ infinitive ပုံစံ to buy ကိုသုံးထားတယ်နော်အဲဆိုရင် next week မှာကိုဘာလုပ်ချင်လဲ next week မှာကိုလုပ်ချင်တဲ့အရာတစ်ခုကို to plus verb 1 infinitive form ကိုသုံးပြီးတော့ sentence လေးရေးမယ် I plan ဘာလုပ်ဖို့အစီအစဉ်ရှိလဲ over the holidays အားလပ်ရက်တွေအတွက်ဘာလုပ်ဖို့အစီအစဉ်ထားလဲရေးကြည့်မယ် 3 I promise okay ဘာလုပ်မယ်လို့ကတိပေးထားလဲ I promise and then I hope when I grow up ကြီးလာတဲ့အခါဘာဖြစ်လာမယ်ဘာလုပ်ချင်တယ်လို့မျှော်လင့်လဲ I need လိုအပ်တယ် next year နောက်လာမယ့်နှစ်မှာဘာလုပ်မယ်လို့ထင်လဲ I expect is also the same with like hoped နော် hope နဲ့တူတူပဲဘာဖြစ်မယ်လို့မျှော်လင့်လဲ in 20 years နောက်လာမယ့်အနှစ်20အတွင်းမှာကိုအတွက်မှန်မဲ့ sentence တွေကိုရွေးမယ် 7 I try blank at school ကျောင်းမှာဘယ်လိုမဖြစ်အောင်ဒါမှမဟုတ်ဘာဖြစ်အောင်ကြိုးစားမလဲနော်Okay ဒါဆိုရင်ဥပမာဆိုရင် share example တစ်ခုရေးကြည့်မယ် number 1 I want to visit my uncle's house next week လာမယ့်အပတ်မှာကျမရဲ့ဦးလေးအိမ်ကိုအလဲပတ်သွားမယ်လို့အလဲပတ်သွားချင်တယ်နော် want to visit okay for example number 2 I plan to travel တောင်ကြီး over the holidays အားလပ်ရက်တွေကျရင်တောင်ကြီးကိုသွားလည်မယ်လို့စီစဉ်ထားတယ် something like that okay အဲ့တော့သားတို့သမီးတို့ကလည်းကိုယ့်ရဲ့ sentence လေးတွေကိုကိုယ့်ဘာနဲ့ကိုယ်အိမ်မှာစူးစမ်းပြီးရေးကြည့်ပါဟုတ်ပြီတချို့တို့ဒါဆိုရင်ဒါကဒီ verb follow by infinitive ဆိုတဲ့ခေါင်းစဉ်အောက်မှာ exercise တွေအကုန်လုံးချေတို့လုပ်ခဲ့ပြီးဖြစ်တယ်ချေတို့သင်ခန်းစာထဲမှာသင်ခဲ့သလိုပဲ verb တွေတချို့ verb တွေကသူ့ရဲ့နောက်မှာ infinitive 2 plus 1 လိုက်တဲ့ verb တွေရှိတယ် like want plan promise manage would like ဆိုရအဲ့လိုမျိုး verb တွေပေါ့နော်အဲ့လို verb တွေနောက်မှာချေတို့က2 plus 1ကိုလိုက်ပေးရတယ်နော်အဲ့အကြောင်းကိုချေတို့ဒီသင်ခန်းစာထဲမှာသင်ယူခဲ့ကြရတယ် so I hope you all understand the lesson and hope to see you on the next topic Okay, everyone, have a nice day.